ครับยอมที่เรียกชื่อแล้วใครก็ด้วยบ่อยจะแนมยู่อยู่ดีจ้ะมาเลยคือดูองค์ยอมนี่คือว่าไม่ใช่หรอกอารมณ์ของดีดีหรอกอาจารย์เลยโหอาตมาองค์ตรงอ่ะอติเนี่ยอติเนี่ยไหวทิ้งอ่ะเอาไว้รู้ไว้ทิ้งอ่ะเนี่ยดูว่าว่าอารมณ์ของผู้จะใกล้ดีด้วยดีนี่ดีดีกระโดดนี่แหละพอดีไปใกล้แล้วอารมณ์ AC นี่ก็ว่าเนี่ยจ้าเนี่ยตอนนี้จ้าเนี่ยแม่ตำรวจเองขั้นต่างๆอดีตป่าวันสองเดือนด้วยท่านนี้เนี่ยลงยงดิเกนลงยงอีเจมูตำรวจขั้นต่างๆอยู่ด้วยเดี๋ยวใครโอ้ให้ดีได้ถ้าอีเนี่ยปฏิบัติโดยดูอาบีบันအင်္ဂလိုလုံးယုံအကျဉ်းမှုအတွက်တမတော်မှာဒီကတာဝန်ရှိတယ်တာဝန်ရှိတဲ့အတိုင်းတာဝန်ကိုအခုငါကတို့မြင်ရတာကနေတော်တော်သိမ်မွေ့တယ်ကိုင်တွေ့ဘူးဟိုအကျဉ်းဖက်မှုတွေအကျဉ်းဖက်နီးနဲ့ပြစ်ခတ်နေနေတာမလုပ်ဘဲနဲ့ဒီလိုရဲ့ကျိုးစီးပွားကိုမှာဒီကနေ့နာမှာဆိုးလို့နဲ့ပြူပါတယ်တော်တော်လေးစိတ်ရှည်တိခံပြီးတော့ဘုရားဆောင်ရွက်ကြတာဒီကတတ်မလို့ခန်းခံတာဒီပါလေးလေးပါဘောပုံမှန်144ကပြူလို့ပါလို့ထုတ်တယ်ဆိုတာခြေနေရထုတ်လိုက်ရမထုတ်မပြစ်လို့ထုတ်လိုက်ငင်းငင်းသာသာကင်တွယ်လို့မရတော့တဲ့ခြေနေရောက်ပေါ်လို့ထုတ်လိုက်ရအဲ့တော့ထုတ်လိုက်ရတဲ့အပေါ်မှာလည်းတို့အနေနဲ့လိုအပ်တယ်လို့ယူဆ။ကြံတဲ့မျိုးရည်ကအတူတူတနိုင်ငံတော့တော့အဲ့လိုခြေနေမျိုးတွေမဖြစ်ပေါ်လာဘူး။တို့အားလုံးတွေဝိုင်းတဲ့နေ။တို့အပါဝင်ပေါ့လေ။အခြားအစ္စလမ်ဘာသာဟောဆောင်တွေရောဒီမြန်မာပြည်တွင်းမှာသတင်းသုံးကြတဲ့ယဟန်တန်ခါတော်တွေရဲ့ခန်းကဏ္ဍတွေရောကို့ဒေတာတွင်းဆိုင်ရာအင်ဂျင်မှုရရှိဖို့အတွက်ကိုဒီတော်ဝင်တိတိနဲ့ဆွဲကြတာဟုတ်ပြီ။ဒါလည်းဝန်တာပြပါ။အကြောင်းလဲဆိုတော့ဒုညွန်လေးတောင်းကြနေတဲ့ခင်ဗျကွန်ပျူတာတဲ့ဉာဏ်ဉာဏ်တရားနဲ့နိုင်ငံတော်ကြီးကိုရောက်ဖို့ဟာအားလုံးမှာတောင်းဝင်ရှိတယ်။နိုင်ငံသားအားလုံးမှာတောင်းဝင်ရှိတာဟုတ်တာတောင်းဝင်လဲသိရ။တောင်းဝင်လဲယူတတ်ရ။တောင်းဝင်လဲယူရရ။လုံးယူစိတ်တဲ့အသိဉာဏ်နဲ့အားလုံးဆောင်ရွက်ကြပါစေ။ဘာလို့ဒီခိုင်ဒီနယ်ပေါင်းအားလုံးပြည်ရဲ့အကျဉ်းနဲ့အခြေအနေကိုပုံဖော်နိုင်မှာပေါ့။ဒီခိုင်ဒီနယ်အတွက်တော့တို့လူတွေဟာကိုယ်တိုင်းပြည်ကိုယ်တိုင်းရင်းသားတွေဒီခိုင်ဒီနယ်အားရနဲ့ပတ်သက်ပြီးတော့အုံတန်းစိတ်ထဲမှာပေါင်းတယ်။စိတ်ထဲမှာပေါင်းလို့ခိုင်ဒီစိတ်နဲ့အာဃာတနောက်ဘက်မှုတွေကိုဆွတ်ဆွတ်ပြီးတော့တို့ကလက်တော့လက်ပြန်နဲ့လက်စားချင်အဲ့လိုမျိုးတွေဟာမုံ့စကိုရှင်သွားစီအမုံမိစဘယ်တော့မှမမြင်ဘူးအာကာသမိဘွားဆိုတာလည်းချိန်မျိုးပြတ်လိုက်တောက်တော့ဘွားအဲ့လိုတောက်တော့ဘွားရင်ငါတို့တိုင်းပြည်ရန်နစ်တာအရန်ကိုနစ်တာပေါ့ဆုံးစားမရှိနစ်တာအဲ့ဒါတွေကိုတို့နိုင်ငံကအားလုံးရန်ရှင်လူအားလုံးတာဝန်တိတိတာဝန်ရှိရှိတော့ကိုစီဟောငေးကြမ်းနဲ့မိလန်းနေကိုပပနနပိုင်တွေရှင်းလုံးပြီးတော့ဒီဒီမိုကရေစီထောက်ပါတဲ့တိုင်းပြည်တစ်ခုဖြစ်ပေါ်လာဖို့အားလုံးပါတာဝန်ရှိကြပါလေလို့ပြောချင်တယ်။ဒါကြောင့်လေကြောင့်